မင်္ဂလာပါ CNI သတင်းဌာနရဲ့နိုဝင်ဘာလ14ရက်နေ့အတွက်နောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးတော့မှာပဲဖြစ်ပါတယ်ဒီကနေ့တင်ဆက်ပေးမယ့်သတင်းအကြောင်းအရာတွေကတော့ရခိုင်တော်လှန်ရေးအဖွဲ့ချင်းချင်းစိတ်ဝမ်းကွဲမှုဟာကောင်းတဲ့လက္ခဏာမဟုတ်ဘူးလို့ ALP ပါတီ2ဥက္ကဋ္ဌကပြောဆိုလိုက်တဲ့သတင်း2024ခုနှစ်မှာတမရရာထူးကိုပြန်ရယူဖို့တမရဟောင်းဒေါ်နယ်ထရန့်စီစဉ်နေတယ်ဆိုတဲ့သတင်းတွေအပါအဝင်နောက်ဆုံးရပြည်တွင်းသတင်းနိုင်ငံတကာသတင်းနဲ့အားကစားသတင်းတွေကိုတင်ဆက်ပေးတော့မှာပဲဖြစ်ပါတယ်ပထမဆုံးတင်ဆက်ပေးမယ့်သတင်းကတော့ရခိုင်တော်လှန်ရေးအဖွဲ့ချင်းချင်းစိတ်ဝမ်းကွဲမှုဟာကောင်းတဲ့လက္ခဏာမဟုတ်ဘူးလို့ ALP ပါတီ2ဥက္ကဋ္ဌကပြောဆိုလိုက်တဲ့သတင်းကိုတင်ဆက်ပေးပါမယ်ရှင်။ရခိုင်မျိုးသားတော်လှန်ရေးအဖွဲ့အစည်းချင်းချင်းစိတ်ဝမ်းကွဲနေမှုမှာကောင်းတဲ့လက္ခဏာမဟုတ်ဘူးလို့ရခိုင်ပြည်လူမျိုးရေးပါတီ ANP မှ2ဥက္ကဋ္ဌဒေါ်စောမြတ်ရစာလင်းက CNN သတင်းဌာနကိုပြောပါတယ်။လက်ရှိမှာ Facebook account တွေဖြင့်လူထုထင်အောင်ထင်မှဖြစ်အောင်လှုံ့ဆော်နေကြအောင်တော်လှန်ရေးအဖွဲ့အစည်းချင်းချင်းရီမန်းချက်တူတော်လဲစိတ်ဝမ်းကွဲမှုတွေရှိလာတယ်လို့လည်းကောင်းကပြောပါတယ်။ကွဲတယ်ဆိုတော့သူ့ကိုထောက်ခံတဲ့လူကိုယ့်ကိုထောက်ခံတဲ့လူစတဲ့အချင်းအများကြီးရှိပါတယ်ပြီးလို့ရှိရင်ဥမာမတော်ရပေါ့နော်ဒီ Facebook အတူတည်းအများကြီးလုပ်ပြီးတော့မှဟိုတိုက်ခိုက်တာအတူတည်းဆိုတာကတော့တတော်ကိုဟာပေါ့နော်ပုံသူအကောင်လုံး page တွေကပုံသူအတူယူပြီးတော့မှအဲ့လိုမျိုးဟိုထင်အောင်ထင်မှဖြစ်စေတည်တာမကတည်သူရဲ့ကြီးညိုပြအောင်အဲ့လိုမျိုးထိတောင်မှရှိနေတယ်အဲ့ဒါဘသူဘဝလို့လက်ကိုင်းမပြောနိုင်ပေမဲ့တစ်ခွက်နဲ့တစ်ခွက်မတူတဲ့လူတွေထင်မှဖြစ်ပေါ်နေတယ်ဆိုတာမျိုးကတော့ဟိုထင်လို့ရတာပေါ့နော်ဘလို့ပဲပြောပြောတရားနဲ့တရားတော့စိတ်ဝန်းကွဲပြားမှုတွေကတော့အများကြီးရှိပါတယ်ရှိလားဒီထက်လည်းရှိနိုင်ပါတယ်ဒါကတော့ကောင်းတဲ့လက္ခဏာမဟုတ်ဘူးလို့ပဲပြောချင်တယ်နာမည်ကွဲတယ်လောက်ဆောင်ချက်ကွဲတယ်ဆိုတော့ဘလိုပဲဒီမိုင်းချက်တူတူစိတ်ဝင်ကြပြမှုလားတော့ရှိလာပါတယ်ကိုဘက်ကိုထောက်ခံတဲ့လူသူ့ဘက်ကိုထောက်ခံတဲ့သူစသည်အပြင်ပေါ့နော်ဒီသူတွေကြားမှာလည်းပဲအဲ့လိုမျိုးတွေရှိနေပါတယ်ဒါကတော့ဒီအမျိုးသားတော်လိုင်းကြီးအတွက်တော့ကောင်းတဲ့လက္ခဏာမဟုတ်ဘူးလို့ပဲပြောရှင်းပါတယ်ပြီးခဲ့တဲ့2022ခုနှစ်နိုဝင်ဘာ9ရက်နေ့က AMP ရဲ့ဘ ഹു ကော်မတီဝင်တူဦးဖြစ်သူခိုင်မြတာကိုရခိုင်တပ်တော် UNE ကဖမ်းဆီးထားတယ်လို့နိုဝင်ဘာ10ရက်နေ့မှာ AMP ကထုတ်ပြန်ခဲ့ပါတယ်အဲ့ဒီဖမ်းဆီးမှုမှာမြေပြင်တရေအရ AMB အချင်းချင်းဖမ်းဆီးမှုဟုကြတိရကြောင်း UNAA ဘက်မှဖမ်းဆီးတာဟုညွှန်ဆိုထားကြောင်းထို့အတူ AMB နဲ့ UNAA တို့ဆန်းကျင်ဘက်ဖြစ်လာတော့လဲပြည်သူလူထုရဲ့ထောက်ခံမှုမှာကွဲထွက်သွားနိုင်တဲ့အခြေအနေမရှိဘူးလို့ရခိုင်နိုင်ငံရေးတမအူဖေတန်းက CNN သတင်းဌာနကိုပြောပါတယ်ဒါကတော့ကျွန်တော်တို့အနေနဲ့ဟိုတိတ်ပြီးတော့ဟိုစိုးရင်စိတ်တော့မရှိဘူးဒါဆိုမြေပြင်အခြေအနေမှာUNAA ကရခိုင်ပြည်လုံးကိုထိန်းချုပ်ထားတဲ့အနေအထားရှိရယ်။အဲဒီ ALP အနေနဲ့ကတော့အဖွဲ့အစည်းရဲ့လို့ဟိုစိုးစည်းစည်းပေါ်ပေါက်လာပြီမဲ့အင်အားကယာကနားတောင်မရှိတော့ဘူး။အဲ့လိုရှင်နေမျိုးမှာ UNAA ကရခိုင်ပြည်လုံးကစခန်းတွေအများကြီးတင်ထားတယ်။အဲအများကြီးလည်းသူတိဆောက်ထားတယ်။အဲနောက်ပြီးတော့ရှစ်ကောင်စီတပ်တွေကိုလည်းပြင်းပြင်းထန်ထန်အနိုင်ပိုင်နိုင်တယ်တိတ်ချုပ်နိုင်တယ်အဲ့ဒါမျိုးကြတော့ ALB မှာအများမရှိဘူး။ ALB မှာစခန်းတစ်ခုတောင်မှပြည်တွင်းမှာတိရှောက်ထားနေတာမရှိဘူး။ဟိုဒီစစ်ကောင်စီနဲ့ဆိုရင်လည်းပဲသူတို့အနေနဲ့အဲငင်းချမ်းကြီးလမ်းတွေကိုရှောင်နေတဲ့အတွက်နဲ့အဲသူတို့အတိတ်ခါမရှိဘူး။ဟိုတိုက်ပွဲတွေလည်းမရှိဘူး။ဟိုတချိန်ချင်းမှာသူတို့လွတ်တော်နိုင်ငံရေးတဲ့ဟိုဟိုရောက်သွားပြီးတော့ပေါ့နော်။ဟိုဒါ BGF လို့နေရှားဆောင်တပ်ဖွဲ့တွေအရန်တပ်ဖွဲ့တွေတော့ဖြစ်လာနိုင်တာပေါ့ဒါကြောင့်ပြည်သူတွေကတော့ဒီ ALP နဲ့အဲဒီ ULA ကြားမှာဘယ်လိုပဲအဲဒါကစိတ်ဝမ်းကွဲပါစေပေါ့နော်ကွဲပြားပါစေပြည်သူတွေရဲ့အဲနှလုံးသားကတော့ ULA ဖက်မှာရှိပါတယ်အဲဒါကြောင့်အရှိဒီပြည်သူတွေရဲ့ထောက်ခံမှုအရာရောလက်တွေ့မြေပြင်မှာအင်အားအရာရော ALP ကတော့ ULA ကိုနော်နဲ့ဆန့်ကျင်ဖြစ်လာပြီဆိုရင်လည်းအဲဒီပြည်သူဖက်ကတော့ကွဲထွက်သွားနိုင်တဲ့အခြေအနေမျိုးမရှိဘူးလို့အော်ကျွန်တော်တို့တတ်မှတ်လို့ရပါတယ်ဟုတ်ကဲ့လက်ရှိမှာ AMB ပါတီဝင်တွေကို UNEA မှဖမ်းဆီးထားဒီမှာခိုင်မြတာအပါဝင်၁၉ဦးရှိပြီဖြစ်ကြောင်း AMB ကထုတ်ပြန်ထားပါတယ်လက်ရှိရခိုင်လက်နက်ကိုင်အဖွဲ့အစည်းတွေမှာရခိုင်တပ်တော် UNEA ရခိုင်ပြည်လူမျိုးရေးပါတီ AMB နဲ့ရခိုင်မျိုးသားကောင်စီ ANCA တို့ဖြစ်ပါတယ် AMB ဟာတနင်္ဂနွေလိုပြစ်ခတ်တိုက်ခိုက်မှုရစဲဤတပေါ်သူစာချုပ် NCA လက်မှတ်ရေးထိုးထားပြီး UNEA နဲ့ ANCA တို့ဟာမြမတပ်မတော်နဲ့တိုက်ပွဲတွေဖြစ်ပွားနေတဲ့ရခိုင်လက်နက်ကိုင်တပ်ဖွဲ့ဖြစ်ပါတယ်မလေးရှားနိုင်ငံမှာအကြောင်းမျိုးကြောင့်ပြည်ထောင်ကြခံရပြီးတဲ့မြန်မာအများပြားဟာပြည်တော်ပြန်မှုအခက်ကြုံတွေ့နေရပါတယ်။သတင်းပြည်စုံကိုကြည့်ရှုလိုက်ကြအောင်ပါရှင်။မလေးရှားနိုင်ငံမှာအကြောင်းမျိုးကြောင့်အဖမ်းခံရတဲ့နောက်ကန်အချုပ်တွေထဲမှာပြည်ထောင်ကြခံပြီးတဲ့မြန်မာအများပြားဟာပ
ပြည်တော်ပြန်ဖို့အတွက်အခက်အခဲဒုက္ခတွေကြုံတွေ့နေကြတယ်လို့မလေးရှားရှိမြန်မာအဖွဲ့အစည်းတွေကစီအန်အိုင်သတင်းဌာနကိုပြောပါရယ်အဲ့ဒီသူတွေဟာမြန်မာဘက်ကမိသားစုဝင်နေမလေးရှားရှိမိတ်ဆွေတွေနဲ့အဆက်အသွယ်မရရှိတာလေးရင်လက်မှတ်မဝယ်နိုင်တာနဲ့မြန်မာတယုံကနေရပြန်ပို့ပေးတဲ့ဥယျာဉ်နေပါလာလို့ကြောင့်ပြည်တော်ပြန်ခွင့်ရရှိပြီးသူတွေဖြစ်ပေမဲ့လည်းကမ်းအချုပ်တွေထဲမှာသာရှိနေ
ก็เนี่ยใช่มาที่เราเนี่ยลูกีตามมองยาบางชิ้นนี่นะบ่เนาะมาเปลี่ยนอะไรเนี่ยย้ายบ่ไอ้ลูกเนี่ยเสร็จแต่ตัวไม่ยาได้ยิ่งเล่ามาเวทีไม่ลืมสิไอ้ลูกสุดาตัวเด็กแค่เจ็ดเดียวพี่อ่ะมองแค่แค่เดียวย้ายพี่นี่นะบ่เนาะแต่ช่วงนี้พี่อ่ะลูกยานี่นะแต่มาเสร็จตัวไม่ยาจ้าลูกล้านเนี่ยชีวิตก็จังจานี่ได้เลยย้ายสิ่งนะบ่เนาะ ไอ้ลูกที่ยาวสั้นยาวสั้นแล้วจะนอนเล็กตุ้งยีนยาวแล้วบอกพี่มีอาเนี่ยจะนอนเล็กมาตั้งแล้วเนาะไอ้ลูกมีเล็กมาเลยที่ยาวกูยาวสุดแล้วเนี่ยนอนเป็นสั้นแล้วมูจีนอนเป็นสั้นแล้วจีนอนเล็กหูแต่มาลูกมาที่ยาวสุดแล้วจีนอนเล็กเราจีนมาตั้งแล้วเนาะที่ว่าดีปัสสาวะสีเนี่ยส่วนแต่มาโมมาปนดึงเนี่ยก็เลยสีเนี่ยส่วนเนี่ยเสร็จตัวอันเดียวดีเลยไม่ใช่ในงานสีกันอ่ะชอบตะคุสีมา อะคุณลุงมีพี่รับเปลี่ยนผู้เข้าแข่งพี่เนี่ยมีมาอุ้ยยานเนี่ยที่ชิดจังเลยตีอะไรมีมาแต่ยุ่งอันนี้เนี่ยพี่รับเปลี่ยนคุยยาสีเนี่ยมีมาเรื่องเนี่ยเปลี่ยนผู้บุในงานด้านสิ่งสิ่งอื่นด้วยอะไรลูกผู้กูอยากเชื่อแล้วกูมีมาในงานกูเป็นผู้บีแม้แกมาด้านสถิติเกี่ยวกับไอเดนติตี้ทั่วทั้งทุกปีแบบเชื่อจังเลยตีอะไรอะไรทั่วทั้งสายยาสีวิสุบะก้าเรื่องเล่ามาจีอพี่เรื่องเงินกูอยากกูเป้าเสียแต่เป็นตัวพี่มาด้านเนี่
CNI သတင်းဌာနကိုပြောပါရယ်။အဲ့ဒီလိုအချိန်ကျန်စာနေတဲ့အတွက်ကြောင့်ကန်တွေအချုပ်တွေမှာနေရမပြောင်းရသေးတဲ့မြန်မာအများအပြားရှိနေတာဖြစ်ကြောင်းလဲမလေးရှားရှိမြန်မာအဖွဲ့အစည်းတွေကပြောပါရယ်။လေလမဝတ်သွင်းနေတဲ့လူတွေကတော့ပြန်လို့ရတာပေါ့ဗျာဆက်တွေ့ရတဲ့လူတွေဆိုရင်တော့လေလမဝတ်ပေးနိုင်တယ်ဆိုရင်အဲငယ်ငယ်လေးပြန်လာပေါ့ဗျာနောက်တစ်ခုကကျွန်တော်နာမည်သူတွေအားလည်းအများကြီးဆိုတော့ဥပမာကျွန်တော်ဘလော့ဆိုရင်နေကြီးတယောက်ဆိုထောင်တစ်ခုမှာတွားပြေးတာကျွန်တော်သိရမယ့်လူကမဟုတ်ဘဲနဲ့တခြားလူဖြစ်နေတယ်နာမည်ကသူ့ကိုဒါမှကျွန်တော်တကယ်သိရမယ့်လူကနောက်ထောင်တစ်ခုပါအခုဆိုရင်တောင်ကြီးတယောက်ကျွန်တော်ရှာထားပေးတယ်ဒါပေမဲ့အဲ့ဒီနာမည်နဲ့ဖုန်းယောက်ရှိတယ်ခေါင်းထဲမှာဆိုတော့ကျွန်တော်ကတရားကိုကြည့်ရအောင်လည်းမသိအဲ့လိုမျိုးတွေလည်းအများကြီးတော့အဲ့ဒီလိုကူညီရတာလည်းကျွန်တော်တို့အခက်အခဲတွေအများကြီးရှိပါတယ်လက်ရှိမှာမလေးရှားနိုင်ငံမှာနေစဉ်ဆိုလိုအဖမ်းဆီးများပြားနေတဲ့အတွက်ကြောင့်ကံလေးအချုပ်တွေထဲမှာလူအပြည့်အကျက်ဖြစ်နေပြီးကျန်းမာရေးပိုင်းနဲ့ပတ်သက်ပြီးဝမ်းယောဂါတွေစိတ်ကြယောဂါတွေလည်းခံစားနေကြရကြောင်းသိရပါတယ်ဒါကြောင့်မြန်မာတန်ရုံအနေနဲ့သူရဲ့လုပ်ငန်းဆောင်တာတွေကိုအခုတည်းပို့ပြီးတိုးမြင့်လှုပ်ဆောင်ဖို့လိုအပ်တယ်လို့မလေးရှားကမြန်မာရွှေပြောင်းအလုပ်သမားကူညီမှုအဖွဲ့အစည်းကအထွေထွေအတွင်းရေးမှူးဦးချစ်ကောင်းက CNI သတင်းဌာနကိုပြောပါရယ်။အခြားနိုင်ငံတွေရဲ့တာဝန်ကြီးတာဝန်ကြီးမှာဆိုလို့ရှိရင်သူက department တွေကိုသူကပန်းပြီးပါတယ်။အဲ့ဒီ department တွေကသူကပြောမယ်ဆိုလို့ရှိရင်သူကရှိနေပါတယ်။တာဝန်ကလည်းဆိုအရာရှိတစ်ယောက်ဒါလူငယ်အနေနဲ့ဆိုရင်တစ်ယောက်တို့ဒီမှာမယောက်ဘူးလို့ဒါရှိတယ်ပေါ့နော်။ဒီချက်မှာရောက်နေတဲ့သူကတာဝန်ကြီးတွေဆိုတော့သူတို့နိုင်ငံသားတယောက်အဲ့လိုအကြက်ကြက်ဖြစ်သွားပြီအဖမ်းဆီးတစ်ခုခုနဲ့ကြုံပြီးအမှုတွေဖြစ်ပြီးဆိုတဲ့ကံနဲ့တန်ရောင်းအနေနောက်က follow up လိုက်လုပ်ပြီးရှေ့နေပါလိမ့်မယ်ပေါ့နော်နောက်ပြီးဆိုကြီးမားတဲ့အမှုဆိုလို့ရှိရင်အဲ့ဒီမှာဟိုပြည်စင်ကရော့သွားအောင်မျိုးပေါ့နော်ရော့တဲ့အမှုဆိုလို့ရှိရင်ပြန်ပြန်ပြန်ပို့လို့ရနိုင်တဲ့အနေအထားမျိုးတွေကိုစီစဉ်တာလေးကျွန်တော်တွေ့ကြရတယ်အဲ့ဒီအခါမျိုးတွေမှာဟိုတရားနိုင်ငံရဲ့တန်ရောင်းနေပြီးတွေစောစောပြောတဲ့ law team လေးတစ်ခုဖွဲ့ထားဆိုတန်ရောင်းနေပြီးတော့ဟိုတန်ရောင်းကိုအကြောင်းကြားပြီးဆိုတာနဲ့တကံနဲ့ဒီရပြီဆိုနေကြတယ်အဲ့ဒီကိစ္စလေးတွေကို follow up လေးလာပြီးတော့ဟာကိုနိုင်ငံသားရဲ့အရေးကိုတစ်ဖက်တစ်လမ်းနဲ့အများဆုံးရှိခင်ဆောင်ရွက်နိုင်တယ်ဆိုရင်အချုပ်သားကဟာထောင်ကြမယ်ထောင်ကြပြီးတော့ဟိုအချုပ်ရောက်မယ်အချုပ်ရောက်ပြီဆိုတဲ့ခါကျမှဒီကိစ္စကိုစူးစစ်တာပဲစာရင်အချုပ်ကနေပြီးတော့သူထောင်သွားပြီသူဘလောက်ဘလောက်ကြပြီဆိုတဲ့ကြတယ်သူတင်တက်ပါပြီးတော့ဒီလေးရဲ့ file အလုံးမြန်မာပြည်ကနေပြီးတော့ဟိုလိုအပ်တဲ့အချက်လက်တွေအကုန်လုံးယူနေခြင်းဒီကိစ္စကအိုဘီရောရေကူတော့မယ်ပုံရတဲ့ဒီကသာတော့မယ်အရင်ကမြန်မာတန်ရုံးအနေနဲ့ပြည်တံကြခံပြီးပြည်တော်ပြန်ခွင့်ရတဲ့မြန်မာတွေကိုနေရပြန်ဖို့တဲ့အခါမှာလေရင်လက်မှတ်မတက်နိုင်တဲ့သူတွေကိုအခမဲ့ပို့ဆောင်တာကိုမကြခဏပြုလုပ်ပေးလေရှိပေမဲ့လေအခုနောက်ပိုင်းမှာတော့အဲ့ဒီလိုပြုလုပ်ပေးတာဟာနည်းလာတယ်လို့မလေးရှားရှိမြန်မာအဖွဲ့အစည်းတွေကပြောပါတယ်ဆက်လက်ပြီး
CNI သတင်းဌာနရဲ့နိုင်ငံတကာသတင်းတွေကိုတင်ဆက်ပြီးတော့မှာပဲဖြစ်ပါတယ်။2024ခုနှစ်မှာသမ္မတရာထူးကိုပြန်ရယူဖို့သမ္မတဟောင်းဒေါ်နယ်ထရန့်စီစဉ်နေတဲ့ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်ရှင်။အမေရိကန်သမ္မတအောင်ဒေါ်နယ်ထရန့်ဟာနိုဝင်ဘာလ15ရက်နေ့မှာအိမ်ပြည်တော်ကိုနောက်ထပ်ကမ်းလှမ်းမှုတစ်ခုတရားဝင်စတင်မယ်လို့မျှော်လင့်ရကြောင်း AFP သတင်းကိုကိုးကားပြီး CNN သတင်းတပုတ်မှတွေ့ရပါတယ်။သူ့ဘော်တစ္ဆာခံသူများဟာအခုနှစ်ကြားဖြတ်ရွေးကောက်ပွဲမှာစွမ်းဆောင်ရည်ကြဆင်းခဲ့တာကြောင့်ထရန့်ရဲ့ Republican Party အတွင်းမှာငြင်းပွားမှုများလည်းပေါ်ပေါက်လာခဲ့ပါတယ်။2016ခုနှစ်မှာအသက်86နှစ်အရွယ်ရှိပြီဖြစ်တဲ့ဘီလီယံနာတထေးကြီးထရန့်ကသမ္မတရာထူးကိုရရှိခဲ့တာကြောင့်အမေရိကန်နဲ့ကမ္ဘာကိုအသုံးလုံးခြောက်ခြားသွားစေခဲ့ပါတယ်။သူဟာနိုဝင်ဘာလ15ရက်နေ့ည9နာရီမှာဖလော်ရီဒါပြည်နယ်မှာရှိတဲ့သူပိုင်ဆိုင်တဲ့ထဲဝါလာတဲ့နေရာမှာသတင်းစာရှင်းလင်းပွဲတရက်ကျင်းပဖို့စီစဉ်ခဲ့ပါတယ်။ထရမ့်ဟာနိုဝင်ဘာလ15ရက်ရမယ်တမရလောင်အဖြစ်အရွေးခံတော်မှာဖြစ်ပါတယ်။သူဟာအင်မတန်ကြောင်းကျင်ပြီးထိရောက်တဲ့ခလုတ်ကိုနှိပ်တော့မှာပါလို့သူ့ရဲ့အကြံပေးပုဂ္ဂိုလ်တူဖြစ်သူဂျက်ဆင်မေလာကခံမှန်းပြောကြားခဲ့ပါတယ်။သူ့ရဲ့ခြေလှမ်းကိုတခြားသူများတွတ်ဆနိုင်ခြင်းမရှိတဲ့နေရာမှာနာမည်ကြီးသူထရမ့်ဟာနောက်ဆုံးမိနစ်ပိုင်းအထိစိတ်အပြောင်းအလဲရှိနိုင်ပြီမဲ့လေ2024ခုနှစ်မှာတမရရာသူအတွက်ထပ်မံရှင်မြိုင်လိုတဲ့ဆန္ဒကိုလာပေါင်းများစွာတိုးသိစွာဖုံးပြထားခဲ့ပါတယ်။အခုလိုသတင်းစာရှင်းလင်းပွဲကျင်းပပြီးထုတ်ဖော်ကြေညာလိုခြင်းဟာမကြသေးခင်အချိန်ထိဆိုင်းငံ့ထားခြင်းဟာအမေရိကန်သမိုင်းအတွက်အရေးကြီးဆုံးမိန့်ခွန်းအဖြစ်သတ်မှတ်ပြောကြားဖို့ဖြစ်ကြောင်းထရမ့်ရဲ့အကြံပေးများကဆော်ဩနေကြပါတယ်။2024ခုနှစ်မှာအင်ဘီရောတက်နိုင်ရင်မတက်နိုင်ရင်ကိစ္စမှာထရမ့်အတွက်တတိယအကြိမ်မှာတမရလောင်မဲဆန္ဒနိုင်ခြင်းပေါ်မူတည်နေပြီးပါတီအမည်စရင်းတွဲနိုင်ခြင်းသူနဲ့အတူ Republican မျက်ရည်ကုံရီကန်စူးစမ်းရမယ်။ဒီသမားအချိန်မြောက်အမျိုးသားရွေးကောက်ပွဲဖြစ်လာမယ်လို့ AFP ကဆက်လက်ရေးသားထားပါတယ်။2016ခုနှစ်တုန်းကလည်း Trump နဲ့ Republican Party ဝင်များဟာအင်ဗီရိုကိုတင်ပိုင်နိုင်ခဲ့ပြီး Congress လွတ်တော်နေ့ရက်စလုံးမှာအမတ်နေရာအများစုကိုထိန်းသိမ်းထားနိုင်ခဲ့ကြပါတယ်။ဒါပေမဲ့ Trump ရဲ့ထင်းကောပြောတတ်တဲ့ဟန်မန်ကြောင့်ထောက်ခံမှုကျတင်လာခဲ့ရာ2018ခုနှစ်မှာအောက်လွတ်တော်ကို Democratic Party ဝင်များမဲအပြတ်အသတ်ဖြင့်အောင်ပွဲခံလာခဲ့ပါတယ်။အဲဒီနောက်2020ခုနှစ်မှာ Democratic Party ကောင်းသော Joe Biden ကသမ္မတအဖြစ်ရွေးချယ်ခံခဲ့ရပြီမဲ့လည်းအဲ့ဒီတော့ကအရင်နိုင်ငံမှုကိုထရမ့်ကဒီနေ့ထပ်တိုင်းဒီအပြင်းထန်ညှဉ်းဆန်နေလေဖြစ်ပါတယ်။2023ခုနှစ်နှစ်ဦးပိုင်းမှာထရမ့်ရဲ့ပါတီဝင်များဟာလွတ်တော်အမတ်များဆွေးဝေးလို့ရှိရာကပီတယ်အဆောက်အုံကိုဝင်ရောက်စီးနင်းခဲ့ပြီးမရှိမနှောင်မှာဝါရှင်တန်မြို့တော်မှာရုံးရင်းဆံကဖြစ်ပွားခဲ့ပါတယ်။အဲ့ဒီဖြစ်စဉ်ပြီးထရမ့်ဟာနိုင်ငံရေးနယ်ပယ်မှာဆက်လက်ကျင်းလည်ကျဆားဖို့ရွေးချယ်ခဲ့ပြီးနိုင်ငံတော်ဝန်လူစုလူဝေးများပြည်လုံးနေခဲ့ပါတယ်။ယူကရိန်းစစ်တရုတ်နဲ့အနောက်အစုတို့ကြားတင်မာမှုစတာတွေဟာ G20 ထိပ်တည်အစည်းအဝေးမှာဦးစားပေးဆွေးနွေးကြတဲ့ရေပန်းအစားဆုံးကိစ္စရပ်ဖြစ်နေပါတယ်။သတင်းပြည်စုံကိုကြည့်ရှုလိုက်ကြအောင်ပါရှင်။ဂျိုးဘိုက်ဒန်နဲ့ဗလာဒီမာပူတင်တို့အကြားထိတ်တိုက်ရင်ဆိုင်မှုဖြစ်မလာခဲ့ပေမဲ့လည်းယူကရိန်းကိုရုရှားရဲ့ကျူကျော်စစ်တရုတ်နဲ့အနောက်အစုအကြားတင်မာမှုများဟာကမ္ဘာစီးပွားရေးအင်အားအကြီးဆုံးနိုင်ငံခေါင်းဆောင်များတွေ့ဆုံကြတဲ့အင်ဒိုနီးရှားနိုင်ငံပါလီကျွန်း G20 ထိပ်တည်အစည်းအဝေးမှာဦးစားပေးဆွေးနွေးကြတဲ့ရေပန်းအစားဆုံးကိစ္စရပ်များဖြစ်နေကြောင်း AP သတင်းအင်အားသိရပါတယ်။G20 အုပ်စုဝင်နိုင်ငံခေါင်းဆောင်များဟာအင်ဒိုနီးရှားရဲ့အပန်းဖြေကျွမော်ကိုစုဝေးရောက်ရှိလာကြပြီးနိုဝင်ဘာလ15ရက်နေ့မှာအထူးတကောအသစ်တစ်ဖန်တည်ဆောက်ကြဖို့ပြန်လည်အင်အားတောင်းတင်လာစေဖို့စတဲ့ဥတီချက်များနဲ့အစည်းအဝေးစတင်ဖို့မျှော်လင့်ထားကြပါတယ်။ဘာလီကျွန်းနဲ့ဝေယံမှာပူတင်ရှိနေစဉ်ဘိုက်ဒန်ဟာတရုတ်သမ္မတရှီဂျင်းဖင်နဲ့လူချင်းတွေ့ဆုံမှာဖြစ်ပြီးပြည်ထောင်ဝန်ကြီးချုပ်တေရူရှိဆန်းနဲ့အီတလီဝန်ကြီးချုပ်ဂျော်ဂျီယာမယ်လိုနီတို့နဲ့လည်းဆွေးနွေးဖို့စီစဉ်ထားပါတယ်။အဒီထိတ်ဒီအစည်းအဝေးရဲ့တရားဝင်ဦးစားပေးကဏ္ဍများမှာကျမရေရေရှည်တည်တန်းခိုင်မြဲတဲ့စွမ်းရင်ကိစ္စနဲ့ digital အသွင်ကူးပြောင်းမှုတို့ဖြစ်ကြပြီးယူကရိန်းစစ်ကိုဗဟိုပြုနေတဲ့ကမ္ဘာစီးပွားရေးနဲ့ပထဝီဝင်နိုင်ငံရေးသင်းမှန်မှုများကဖုံးလွှမ်းသွားနိုင်တဲ့အလားအလာလည်းမြင်နေရပါတယ်။အဲ့ဒီစစ်ပွဲကြီးရဲ့ကြောင့်ရင်းနှံတဘာဝတောင်းဝင်းနဲ့ကောက်ပဲတင်းနံကုံတော်ရေးထိခိုက်နေတာခဲ့ရတာကြောင့်အခုထိတ်တည်အစီအဝေးမှာဦးစားပေးဆွံ့ဆွေးဆရာမှာစားနပ်ရိက္ခာနဲ့စွမ်းအင်ဖူလုံရေးတို့အဖြစ်အသွင်ပြောင်းလာစေခဲ့ပါတယ်။တစ်ချိန်တည်းမှာပဲဥရောပနဲ့အာရှတို့ရှိအမေရိကန်နဲ့၎င်းရဲ့မဟာမိတ်များဟာတကူဩဇာကြီးထွားလာတဲ့တရုတ်ကိုပုံမဆန့်ကျင်မှုဖြစ်လာခဲ့ပါတယ်။ထွန်းတစ္ဆာကြီးတွန်သည့်စီးပွားရေးနိုင်ငံများဖြစ်ကြတဲ့အိန္ဒိယ၊ဘရာဇီးလ်နဲ့အင်ရှန်အင်ဒိုနီးရှားတို့မှာအင်အားကြီးနိုင်ငံအချင်းချင်းအားပြိုင်မှုကြားကြက်သည်ချင်းမြောင်းတဲ့လမ်းကြောင်းကိုလျှောက်လှမ်းနေရပါတယ်။အင်ဒိုနီးရှားသမ္မတဂျိုကိုဝီဒိုဒိုကယူကရိန်းစစ်ပွဲနဲ့ပတ်သက်ပြီးကြီးတွန်သည့်အုပ်စုဝင်အချင်းချင်းသဘောထားကွဲလွဲနေမှုများကိုစစ်ဆက်ပေါင်းမှုပေးဖို့စ조사ခဲ့တာကြောင့်သူကိုပြီးခဲ့တဲ့နေရာဒီမှာယူကရိန်းကိုရုရှားကျူးကျော်ပြီးနောက်ကမ္ဘာအရင်ဝင်ရောက်စေစားဖြန့်ပြေးဖို့ကြိုးစားတဲ့ပထမဆုံးအာရှခေါင်းဆောင်အဖြစ်သတ်မှတ်ကြပါတယ်။ကယောဂါကြောင့်ခီးသွွားလုပ်ငန်းမှာအကြီးအကျယ်ထိခိုက်ခဲ့ရတဲ့ဘာလီကျွန်းဟာ G20 ထိပ်တည်အစည်းအဝေးနဲ့အတူပြန်လည်နှုတ်ထလာခဲ့ပြီဖြစ်ပါတယ်။သတင်းပြည်စုံကိုရှုစားရအောင်ပါရှင်။
ဆက်ကနမ်းများရှိတဲ့ကမ္ဘာခေါင်းဆောင်များနဲ့အခြားကုန်တွေရှိပုဂ္ဂိုလ်များဟာဂျီရိုနီထိုင်တီအစိုးရတက်ရောက်ရန်ဘာလီကျွန်းတော်တဖွဲ့ဝရောက်ရှိလာကြပြီးအင်ဒိုနီးရှားနိုင်ငံခီးတွားလုပ်ငန်းကဏ္ဍပြန်လည်နှုတ်ထလာမှုကိုထင်ရပြတာနေကြကြောင်း AV ကရေးသားဖော်ပြထားပါတယ်။မွတ်စလင်ဘာသာဝင်အများစုနဲ့ဟိန္ဒူဘာသာဝင်၄တန်းကျော်မှီတင်းနေထိုင်ရာကျွန်းစုနိုင်ငံဖြစ်တဲ့အင်ဒိုနီးရှားနိုင်ငံမှာခီးတွားလုပ်ငန်းအဓိကဝင်ဝယ်ရင်းမြစ်ဖြစ်တာကြောင့်နတ်ဖျားများပေးတဲ့ကြုံများလို့ပင်တင်စားခေါ်ဝေါ်ကြပါတယ်။ကာယောကဖြစ်ပွားခဲ့မှုမှာအင်ဒိုနီးရှားရဲ့အခြားနေရာများထက်ဘာလီကျွန်းကပုံမဆိုးရခဲ့ပါတယ်။ကာယောကမတိုင်ခင်ကနှစ်စဉ်နိုင်ငံကြတာ 6.3 တန်းကျော်ဘာလီကျွန်းတို့အပန်းပြေခေလာရောက်လို့ရှိတော့လဲကိုဗစ် -19 ကခီးရွာလုံငန်းရဲ့မြင်ကွင်းကိုမှေးမှိန်သွားစေခဲ့ပါတယ်။2020ပြည့်နှစ်မတ်လမှာအင်ဒိုနီးရှားမှာဗိုင်းရပ်စ်ပိုးစတင်တွေ့ရှိခဲ့ပြီးစားတော့ဆိုင်များနဲ့အပန်းပြေစခန်းများပိတ်ထားခဲ့ရာကျွန်းပေါ်ရှိအလို့ဓမ္မအများပြားမှာဇာတိရဲရွာများလိုပြန်ခဲ့ရပါတယ်။အင်ဒိုနီးရှားနိုင်ငံတို့နိုင်ငံခြားသားခီးတွားဝင်ရောက်မှုနှုန်းမှာ2020ပြည့်နှစ်မှာတသန်းအထိကျဆင်းခဲ့ပြီး2021ခုနှစ်မှာတော့အတန်းငယ်ပြန်လည်တိုးတက်လာခဲ့ကြောင်းအစိုးရစည်းစိမ်းများရသိရပါတယ်။ခီးတွားလုပ်ငန်းဖြင့်အသက်မွေးသူ 6,200 ကျော်ဟာကာယောကကာလာတွင်အလုပ်လက်မဲ့ဖြစ်ခဲ့ကြပြီးဘာလီကျွန်းဝဟိုတယ်များမှာပြန်ပြတဲခုံမှုနှုန်း20ရာခိုင်နှုန်းအောက်ကျဆင်းသွားခဲ့ပါတယ်။အဲ့ဒါကြောင့်ကျွန်းရဲ့စီးပွားရေးမှာ2020ပြည့်နှစ်မှာ 9.3 ရာခိုင်နှုန်းကျဆင်းသွားခဲ့ပြီး2021ခုနှစ်မှာတော့ 2.5 ရာခိုင်နှုန်းနီးပါးကျဆင်းသွားခဲ့ပါတယ်။ကိုရိုနာဗိုင်းရပ်စ်ကဒေတာခံလူတွေရဲ့စီးပွားရေးကိုဆိုးရွားစွာထိခိုက်စေခဲ့ကြောင်းဘာလီကျွန်းမှာစီးပွားရေးဆော့ရွမှုအဆိုးရွားဆုံးဖြစ်ခဲ့ရာကြောင်းဘာလီကျွန်းတီရှိယာပြည်နယ်ရဲ့ဒေတာနယ်အုပ်ချုပ်ရေးမှူးဒေဝါမာရီအင်ဒရာကပြောကြားခဲ့ပါတယ်။စီအန်တိုင်းသတင်းဌာနရဲ့နောက်ဆုံးသတင်းတစ်ပုဒ်အနေနဲ့အားကစားသတင်းကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်။United အသင်းရဲ့တစ္ဆာဖောက်မှုကိုခံရတယ်လို့ Ronaldo ကပြောဆိုလိုက်တဲ့သတင်းကိုတင်ဆက်ပေးပါမယ်ရှင် United အသင်းဟာသူ့ကိုတစ္ဆာဖောက်ပြီးကလပ်ကနေထွက်ခွာအောင်လှုပ်ဆောင်နေတယ်လို့ Piers Morgan နဲ့ပြုလုပ်ခဲ့တဲ့ interview မှာ Ronaldo ကထုတ်ဖော်ပြောကြားလိုက်ပါတယ် Ronaldo က United ကကျွန်တော်ထွက်ခွာအောင်လှုပ်ဆောင်နေပါတယ်ဒါကမိဘတန်ဟတူဦးတဲ့နေမဟုတ်ပါဘူးအသင်းမှရှိတဲ့နှစ်ဦးသုံးဦးလည်းပါဝင်ပါတယ်ကျွန်တော်အပေါ်တစ္ဆာဖောက်တယ်လို့ခံစားရပါတယ်ဒါနဲ့ပတ်သက်ပြီးကျွန်တော်ဂရုစိုက်မှာမဟုတ်ပါဘူးသူတွေအနေနဲ့အမှန်တရားကိုနားထောင်သင့်ပါတယ်တချို့လူတွေဆိုရင်ကျွန်တော်ကိုဒီမှာမရှိစေချင်ကြပါဘူး။ဒါကဒီနေ့မှမဟုတ်ပါဘူး။မနေ့ကလည်းအဲ့လိုပါပဲလို့ပြောခဲ့တာပါ။ Ronaldo ကဖူအန်အသင်းကိုငကိုတကိုးနဲ့အနိုင်ရခဲ့တဲ့ Premier League ပွဲစဉ်မှာဖျားနာနေတာကြောင့်မပါဝင်နိုင်ခဲ့တယ်လို့ဂျာယက်မှာကစားခဲ့တဲ့ Villa နဲ့ Carabao Cup ပွဲစဉ်မှာလည်းမပါဝင်နိုင်ခဲ့ပါဘူး။ Portuguese အသင်းကမှပီကရက်လာက Spartan နဲ့ပွဲမှာလူစားဝင်မှုညှဉ်းဆန်ခဲ့လို့ဒီပြ Everton က Chelsea အသင်းနဲ့ပွဲစဉ်ရဲ့အသင်းလူစင်းကလည်းချန်လက်ချင်းခံခဲ့ရပါသေးတယ်။ Ronaldo ကကျွန်တော် Everton ကိုမလေးစားပါဘူး။ဘာကြောင့်ဒီလိုပြောရတာလဲဆိုရင်သူလည်းကျွန်တော်အပေါ်မှာလေးစားမှုမရှိလို့ပါ။ခမရကကျွန်တော်ကိုမလေးစားဘူးဆိုရင်ကျွန်တော်ကလည်းခမရကိုဘယ်တော့မှလေးစားမှာမဟုတ်ဘူးလို့ Piers Morgan ကိုပြောခဲ့တာဖြစ်ပါတယ်။ Ronaldo ကဒီ interview မှာအသင်းရဲ့လက်ရှိအခြေအနေတွေ၊မိပြကြီးစား Alex Ferguson ၊အသင်းပေါ်ဟောင်း Wayne Rooney ၊မိပြဟောင်း Ragnick တို့ရဲ့အကြောင်းတွေကိုပါဖဲ့ပြင်းပြောသွားခဲ့တာပါ။ Things that I'm used to see when I was Ronaldo ကဆိုရင်ပြီးခဲ့တဲ့နှစ်ရည်ကတည်းက United ကနေထွက်ခွာဖို့ကြိုးစားခဲ့ပြီးမယ်။အသင်းကခွင့်မပြုခဲ့တာကြောင့်ဆက်ရှိနေခဲ့တာဖြစ်ပါတယ်။ရနယ်လိုနဲ့ United တို့ချုပ်ဆိုထားတဲ့စာချုပ်ဟာအခုနှစ်ရာသီအကုန်မှာအကုန်လုံးမှာဖြစ်ပြီးကစားသမားအနေနဲ့ဇန်နဝါရီလအပြောင်းအရွှေ့မှာအသင်းကနေထွက်ခွာနိုင်တယ်လို့တုံ့တက်နေကြတာပါ။ Ronaldo ကဒီရာသီမှာ United အတွက်16ပွဲပေါင်းကစားထားပြီး3ဂိုးသွင်းနေတာပါပဲ။စီးနိုင်တဲ့သတင်းထဏာရဲ့နိုဝင်ဘာလ14ရက်နေ့အတွက်နောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်။ကြည့်ရှုအပိတ်လူများအားလုံးစိတ်ချမ်းသာကိုကျန်းမာကြပါစေရှင်။